ဒီတစ်ခေါက်တော့မဲအသားစားလေးတွေကိုကလပ်ပဲနဲ့ရောပြီးတော့ဟင်းနှစ်ခွက်ရအောင်လုပ်ပါမယ်တစ်ခွက်ကိုတော့မဲသားနဲ့ကလပ်ပဲနဲ့နှက်ပြီးတော့နောက်တစ်ခွက်ကိုတော့နှက်ပြီးသားမဲသားလေးကိုမြစ်ချင်လေးထည့်ပြီးတော့အရေတောက်ချင်းချင်းဆက်ဆက်လေးရအောင်လုပ်မှာဖြစ်ပါတယ်အရင်ဆုံးအမဲနဲ့လုပ်ဖို့အတွက်ကျွန်တော်ဈေးကနေအသားစားလေးတွေဝယ်လာလိုက်ပါတယ်အမဲသားကိုနူးဤနေအောင်လုပ်မှာဆိုတော့အသားအကောင်းကိုမသုံးဘဲနဲ့ကျွန်တော်အသားစားလေးတွေပဲဝယ်လာလိုက်တာပါမဲသားလေးတွေကိုလိပြီးရင်တော့ငရုတ်ကောင်းရဲ့စားရဲ့နဲ့ဂျင်းကျက်သွန်ဖြူကျက်သွန်ကြီးကြိတ်ထားတာလေးနဲ့နယ်ထားလိုက်ပါတယ်အယောင်လေးလှသွားအောင်လို့ရောင်နေမုံလေးနည်းငယ်လေးထည့်လိုက်ပါတယ်ပြီးရင်တော့နယ်ထားတဲ့အမဲသားလေးတွေကိုအိုးထဲမှာစီထည့်ပြီးတော့စီတက်ထားလိုက်ပါမယ်ကျက်သွန်ကြီးနှစ်လေးတွေအကုန်လုံးလုံးသွားပြီးတော့အမဲသားလေးလည်းတင်းသွားပြီဆိုရင်တော့ရေနည်းငယ်ထည့်ပြီးတော့ pressure cooker ပေါင်းထဲမှာပြောင်းထည့်ပြီးတော့တနားရီလောက်ရေစိမ်ထားတဲ့ကလပ်ပဲလေးတွေကိုလည်းရောထည့်ထားလိုက်ပါတယ်ပြီးရင်တော့အနံလေးမွေးအောင်လို့ကရဝေးရွက်လေးထည့်ပြီးတော့ pressure cooker နဲ့တနားရီလောက်နှက်ထားလိုက်ပါတယ်အမဲနဲ့တွဲစားဖို့အတွက်တော့ကျွန်တော်ငြိုသီးစိမ့်နဲ့ကြက်သွန်ဖြူလေးကိုစားနှဲငယ်ထည့်ပြီးတော့ထောင်းထားလိုက်ပါတယ်ရလာတာလေးကိုတော့စီစိမ်ထားလိုက်ပါတယ်တနားရီပြည့်ပြီလို့တည်ထားတဲ့အမဲသားနဲ့ကလပ်ပဲလေးရရင်တော့ကျွန်တော်ပကံထဲမှာထည့်ထားပြီးတော့တဝက်ကိုတော့ဟင်းရည်လုပ်ဖို့အတွက်မြစ်ချင်လေးထည့်ပြီးတော့ရေနှဲငယ်နဲ့တရုတ်ကင်မုံလေးနှဲငယ်ထည့်လိုက်ပါတယ်ပြီးရင်တော့ဟင်းရည်လေးစူးလာအောင်တည်ပြီးတော့ပကံလုံးထဲမှာထည့်ပြီးအပေါ်ကနေငြိုသီးစိမ့်ကြက်သွန်ဖြူနဲ့နည်းနည်းလေးတောက်ဆင်းထားတာထည့်လိုက်ရင်တော့ကျွန်တော်တို့ဟင်းရည်တောက်လေးရသွားပါပြီ